တို့သစ်ပင်ကြီးကိုစောင့်ရှောက်ဆိုအဲ့လာပါရဲ့သစ်ပင်ပေါ်မှာကျုံးငံလေးရဲ့ကြီးကဲရဲ့စက်တူလေးရဲ့တစ်ချောင်းနဲ့ရဲ့ငှက်ကြီးဝင်မှုအပောင်ဝင်ငှက်တွေအများကြီးစုပေါင်းနေထိုင်ကြတယ်အဲ့ဒီပင်ကြီးပေါ်မှာတတောက်တောက်ခောက်တန်းတွေတချို့ချို့မြည်တန်းတွေအငင်းပွားရဲ့အတန်တွေနဲ့နေတိုင်းစုံညံနေကြတာပေါ့အဲ့ဒီအတန်တွေကိုဂျုံးနဲ့လေးကနေတိုင်းကြားနေရတော့သစ်ပင်ကြီးကကြာရင်ပြက်စီးရောက်မှာပဲဝန်းနေလိုက်တာဒီသစ်ပင်ရေရှည်စိမ့်မ်းဆိုပြီးကိုငါတက်နိုင်တော့သူတို့ကိုတော့ပြောင်းအောင်ပါလေလို့စဉ်းစားမိလိုက်တယ်ဒီလိုနဲ့ဂျုံးငယ်လေးဟာတက်တူရေးစီအရင်ဆုံးသွားပြီးမိရွှေခင်ရဲ့ဒီအခုလိုတိရွတ်တွေကိုထိုးဆုပ်လိုက်အပိုင်းခွက်တွေထိုးလိုက်လို့နေရင်ဒီသစ်ပင်ကြီးပျက်စီးသွားမှာပေါ့လို့ပြောတော့တက်တူရေးကဟဲ့ငါအတိုက်ကိုနူးညံ့လာပါအောင်ဆောက်ဖို့အရွက်တွေလိုတယ်ခဲလို့ပြန်ပြောတဲ့ဂျုံးငယ်လေးဟာတက်တောင်းငှက်စီကိုလည်းသွားပြီးကိုကြီးတက်တောက်ရဲ့ဒီလိုသာတစ်ပင်ကြီးကိုနေတိုင်းဖောက်နေမယ်ဆိုကြာလိုက်ရင်သူ့မှာဒဏ်ရာတွေအများကြီးရသွားမှာပေါ့တစ်ပင်ကြီးတနာပါရဲ့လို့ပြောလိုက်တော့တက်တောက်ငတ်ကဟဲ့ကူကူမနေရနေရတကာကိုပါတယ်လို့ပြန်ပြောပြန်နေဂျုံးငယ်လေးကနောက်တစ်ခါကြီးရင်စီသွားပြီးကိုကြီးကန်းရေဘာလို့အမိုက်တွေဖွာနေရလဲဒီတစ်ပင်ကြီးကကျမတို့အတွက်သိအရေးကြီးရဲ့လို့ပြောတဲ့အခါကြီးကန်းကကိုကိုမာရောကတော့ဆရာကြီးလုတ်ပြန်ပြီလို့ပြောပြန်နေ။ဂျုံးငယ်လေးကနှစ်ကြီးဝင်ပေါ်နားရောက်သွားတယ်။ဟဲ့ဒီနားမလာနဲ့။ဒါငါ့အကိုင်းကွာ။ဒါငါ့အသေးလေးဆိုပြီးနှစ်ကြီးဝင်ပေါ်ကပြောလို့လိုက်တယ်။ရွက်တွေလာတွေကြားလာတော့တစ်ပင်ခင်ဗျာအရွက်တွေကျွေးအကိုင်းတွေကျိုးပဲပြီးဒံရတွေအများကြီးနဲ့ပျက်စီးသွားတဲ့အခါနှစ်တွေကတစ်ပင်ကြီးကိုဆုံးခွာသွားကြတော့တယ်ဂျုံးငယ်လေးကတော့တစ်ပင်ကြီးကိုကယ်တင်ရမယ်ပြန်ရှင်သန်လောက်အောင်ငါစူးစမ်းမယ်လို့ဆုံးဖြတ်လိုက်တယ်ဂျုံးငယ်လေးကစမ်းကြောင်းလေးစီရာရေကိုသစ်ရွက်လေးနဲ့ခတ်သေးပြီးတစ်ပင်ကြီးပေါ်စတင်ပြီးရောင်းချလိုက်တယ်အဲ့လိုဂျုံးငယ်လေးကရေဟိုသစ်ရွက်လေးနဲ့တခါတယ်လိုက်တခါလောင်းလိုက်တခါတယ်လိုက်တခါလောင်းလိုက်လုပ်နေရအောင်တချမ်းငတ်တွေကတအံ့တအောလှမ်းကြည့်နေကြရဲ့ကျမနဲ့မိုးလင်းတဲ့အခါကျိုးပိတ်ပျက်စီးနေတဲ့သစ်ပင်ရဲ့ထိပ်ဖျားမှာရွှေနုလေးစထွက်လာအောင်ငတ်တွေအားလုံးမြင်တဲ့အခါတိတ်အံ့ဩသွားကြရဲ့အဲ့ခါကြာမှနှစ်တွေအားလုံးလည်းဂျုံးငယ်လေးကိုဝိုင်းကူပြီးတစ်ပင်ကြီးကိုရေလောင်းပေးကြတယ်။သူတို့ရဲ့တစ်ပင်ကြီးပြန်လည်ရှင်သန်လာအောင်ညီညီညွတ်ညွတ်နဲ့အစွမ်းကုန်စူးစမ်းကြတာပေါ့။ရက်တွေကြာလာတော့တစ်ပင်ကြီးဟာအရင်လိုပဲစိမ့်စိမ့်ဆူဆူနဲ့ပြန်လည်ရှင်သန်လာတယ်။ငါတို့တစ်ပင်ကြီးပြန်ရှင်သန်လာပြီပဲ။ငါတွေအားလုံးလည်းတစ်ပင်ကြီးပေါ်မှာချစ်ခင်ညီညွတ်စွာနဲ့ပျော်ပျော်ရွှင်ရွှင်နေထိုင်သွားကြရဲ့သူတို့ရဲ့မိတ်ဆွေတစ်ပင်ကြီးကိုလည်းအရင်အထက်ပိုးပြီးဂရုစိုက်သွားကြပါတော့လေ